ချင်းမိုင်မျိုးမှာ1500ဝန်းကျင်ဘတ်ဂျက်လောက်နဲ့နှစ်ထပ်သီးသန့်အိမ်လေးလုံးချင်းအိမ်လေးရှာနေတဲ့မိတ်ဆွေတွေအတွက်ကိုဒီအိမ်လှလှလေးဈေးတနံလေးတစ်လုံးကိုကျွန်မဒီနေ့ပြပေးပါအောင်မယ်ရှင်အခုမြင်ရတဲ့အိမ်လေးကအိမ်ခန်းနှစ်ခန်းနဲ့ရေချိုးခန်းအိမ်သာတစ်ခန်းပါဝင်တဲ့နှစ်ထပ်အိမ်မျိုးစားအိမ်လေးဖြစ်ပါတယ်ဗီဒီယိုထဲမှာမြင်ရသလိုအောက်ထပ် living area ကတော်တော်ကျယ်ပါတယ်နော်ဒီအိမ်လေးရဲ့အောက်ထပ်မှာဆိုရင် living area နဲ့မီးဖိုကန်တည်တံ့ပါမယ်ရေချိုးကန်အိမ်သားအောက်ထပ်မှာပေါ့နော်အပေါ်ထပ်မှာတော့အိမ်ခန်းနှစ်ခန်းပါတာဖြစ်ပါတယ်ဒီအိမ်လေးကမြန်မာငွေနဲ့ဆိုလို့ရှိရင်3600ဝန်းကျင်ပဲကြာမှာဖြစ်ပါတယ်ရှင်ဘတ်ငွေနဲ့ဆိုရင်တော့ဘတ်ငွေ1.35 millionကြာမယ်အခန်းလေးဖြစ်ပါတယ်ဒီလုံးချင်းလေးကိုဝယ်ချင်တယ်ဆိုလို့ရှိရင် passport တစ်မျိုးပဲလိုပြီးတော့90 years lease ဆိုအနေနဲ့ဝယ်ယူနိုင်မှာဖြစ်ပါတယ်အိမ်ဝယ်ယူတဲ့အခါလိုအပ်တဲ့ legal process အကုန်လုံးကိုကျမတို့ကုမ္ပဏီကနေပြီးတော့ land office မှာလိုက်လံအစအဆုံးဆောင်ရွက်ပေးမှာဖြစ်ပါတယ်ရှင်စိတ်ဝင်စားတဲ့မိတ်ဆွေများအနေနဲ့ကျမတို့ရဲ့ chat box ကနေပြီးတော့တိုက်ရိုက်ဆက်သွယ်စုံစမ်းနိုင်ပါတယ်